ကျေနပ်မိမိတို့ပြုလုပ်တဲ့ကုသိုလ်တွေကိုတတ္တဝါတွေကျေးဇူးရှင်ပုဂ္ဂိုလ်ပေါင်းတဲ့တော်ဝါအလုံးစုံတတ္တဝါပေါင်းအားမြတ်တမ်းပေးဝေမှုမိမိတို့အတွက်လည်းပဲယခုကဲ့သို့ဦးဇင်းနာကျင်စတဲ့ခန္ဓာဆင်းရဲချုပ်ငြိယာနိဗ္ဗာန်ကိုအာရုံပြုပြီးတော့ရည်စက်ချမှုမပြုလုပ်မီမှာအနုမောဒနာတရားဟောကြားပေးပါမယ် ကျင့်တဲ့သာသနာတော်နှစ်2566ခုနှစ်ကောဇာတက္ကရေ1366ခုနှစ်ပထမဝါဆိုလာပြီးကျော်6ရက်ခရစ်နှစ်2020ခုနှစ်ဇူလိုင်လ9ရက်ဗုဒ္ဓဟူးနေ့မှာသက်တမ်းတော်ရမြတ်စကြာကြောင့်တိုက်သူလာရောက်ပြီးတော့စူပေါင်းကုသိုလ်ပြုကြတဲ့ကုသိုလ်ရှင်များကချောင်းဦးမြို့နယ်ကြည်ကုန်းရွာမှာနေထိုင်ကြတဲ့မန်ဖက်တဲ့ တရားဤဥမ္မောင်မောင်အားရည်စူးရည်ဓမ္မဤတော်ကြည်ကြည်မိသားစုနံပါတ်1ဦးဝန်းလိုက်တော်အင်းမိသားစုနံပါတ်3ဦးချစ်ထွေတော်ခင်စိန်မိသားစုတို့ကတန်ဃာတော်ပါတရား40ကျော်တို့အားအာယုံခါမှာအာယုံစွမ်းနေလေခါမှာမုံမြတ်တော်ခဲဝဲဘောဇင်များဆက်ကလူတန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုနံပါတ်2 ဥဝဒတာလင်္ကာရရဲ့ရဟန္တာကမြတ်ဖြစ်ကြတဲ့ဥတင်မောင်တော်မျိုးကြီးတာမောင်မျိုးမောင်မအုံမတင်မောင်ခိုင်ထွန်းမောင်ဆန်ရှင်မြင့်မိသားစုနဲ့ဥဝဒတာလင်္ကာရရဲ့မိဘများဖြစ်ကြတဲ့ဥမောင်မောင်တော်ကြီးကြီးတမိမဆုမမမြင့်မြင့်ခိုင်မိသားစုတို့ကမြတ်စွာဘုရားကြောင်းတိုင်းမှာတိဆောက်ဆဲဖြစ်တဲ့ရေစီမံကိန်းမြေရည်တင်စီမံကိန်းအတွက်နဝကမ္မပုထုမြေ73လူတန်းချင်း နံပါတ်2ဥမ္မောင်မောင်တော်ကြီးကြီးမိသားစုဥုံလိုက်တော်အင်းမိသားစုဥချစ်တွေတော်ကင်းစိန်မိသားစုဥလူမောင်တော်ခင်အင်းမိသားစုတို့ကလည်းပဲဆွမ်းအားရှိသည်မြတ်တန်ဃာတော်များအာယုံဆုံးထောက်ပံ့ဖြစ်စေရန်အတွက်ဆံသုံးသိန်းစီအပြင်စုပေါင်းပြီးတော့ဆွမ်းဆံတော်17လူတန်းချင်းနောက်ပြီးတော့ဥုံလိုက်တော်အင်းမိသားစုကပဲတန်ခိကအဖြစ်ဖြင့်ဝါဇုသင်္ကန်းပြည်စုံတစုံလူတန်းချင်း ဓမ္မပူဇာဖြစ်တဲ့နဝကမ္မဥတ္တမေ9000ကျပ်လူတန်းခြင်းဆိုတဲ့ကုသိုလ်မိမိတို့ရဲ့တာဥစဉ်တာကွင်များကိုအကြောင်းပြုပြီးတော့စုပေါင်းလာရောက်ပြီးတော့ပြုကြပါတယ်အဲ့လိုရခုကဲ့သို့စုပေါင်းပြီးတော့ကုသိုလ်လုပ်ငန်းပြုတဲ့ပွဲမှာဘုန်းကြီးအနုမောဒနာတရားဟောကြားပေးပါမယ်မိမိတို့ရဲ့ကုသိုလ်နဲ့ဆက်ပြီးတော့ပြန်ပြီးတော့တတိယတိုင်းဒီတရားကိုနာယူတိုင်းထက်ကထက်ကကုသိုလ်ဖြစ်စေဝမ်းမြော
ို့ပဲဟောကြားပေးပါမယ်အဋိဒ္ဒဇက်စရာအကျဉ်းချုပ်လိုက်လို့ရှိရင်မီးလောင်နေတဲ့အိမ်ကြီးကနေပြီးတော့ပစ္စည်းတွေဆွဲထုတ်တဲ့အခါမှာကိုယ်ဆွဲထုတ်လိုက်နိုင်တဲ့ပစ္စည်းဟာကိုယ်ပိုင်ပစ္စည်းဖြစ်တယ်လို့ပဲယခုလည်းပဲရာဂဒေါသစတဲ့တစ္ဆက်တပါးသောမီးတွေဟုန်တောက်နေတဲ့ခန္ဓာကိုယ်ကြီးတွေကနေပြီးတော့ဒါနသီလဘာဝနာဆိုတဲ့ကိုယ်ပိုင်ပစ္စည်းတွေကိုဆွဲထုတ်မီးကိုပြတဲ့တရားတော်ကိုအဋိဒ္ဒဇက်တရားတော်လို့ဒီလိုခေါ်ပါတယ်အဲ့တော့ဒီအဋိဒ္ဒဇက်တော်ကိုမြတ်စွာဘုရားကတာကိုအကြောင်းပြုပြီးတော့ဟောကြားခဲ့တယ်ဆိုတော့ဒီကောသလမင်းကြီးရဲ့အတ္တိဒဒါနကိုအကြောင်းပြုပြီးတော့အတ္တိဒဒါနဆိုတာတကယ်ဟောလို့ရှိရင်ကြာကြီးအကျယ်ရှိပါတယ်အဲ့ဒါကြောင့်မို့လိုရင်းဖြစ်တဲ့တရားကိုဟောပြီးတော့အတ္တိဒဒါနအကြောင်းကိုတော့မဟောတော့ပါဘူးအတ္တိဒဒါနဆိုတာဖျားတဆူတဆူမှာတခါတာတမျိုးတခါတာဖြစ်နိုင်တဲ့တကြိမ်သာဖြစ်နိုင်တဲ့အကြီးအကျယ်ဆုံးတော့သူများတွေမတုပနိုင်တဲ့ဒါနကိုအတ္တိဒဒါနခေါ်ပါတယ်အဲ့ဒီအတ္တိဒဒါနကိုကောသလမင်းကြီးကမြတ်စွာဘုရားမူရှိတဲ့တန်ဃာတော်ရှင်မြတ်တွေကိုပေးလှူတယ်ပေါ့အဲ့ဒီလိုပေးလှူတဲ့အခါမှာတန်ဃာတော်ရှင်မြတ်တွေကကောသလမင်းကြီးကိုချီးကျူးကြတယ်အလှခံပုဂ္ဂိုလ်ရွေးချယ်ပြီးတော့လှူပါပေးတယ်ဆိုပြီးတော့မြတ်စွာဘုရားမူရှိတဲ့ယန္တာတန်ဃာတော်ရှင်မြတ်တွေဆိုတာကလေယာဉ်မြေကောင်းတော့တူတယ်ပေါ့ဒီခုတက္ကရာကမတွေမိမိတို့တောင်တူတွေလုတ်တဲ့အခါမှာမိမိတို့ရဲ့လေယာဉ်မြေတွေဟာမြေဩဇာညံ့နေတယ်ပေါင်းနေထူထပ်နေတယ်ဆိုရင်မိမိတို့ရဲ့မျိုးစေ့ဟာအမြဲမရတဲ့ပြင်အရင်တောင်မှရှုံးနိုင်တာပဲဒီလိုပဲတန်ဃာတော်တွေဆိုတာကလေယာဉ်မြေကောင်းတွေနဲ့တူတယ်တဲ့တန်ဃာတော်တွေကမြတ်စွာဘုရားမူရှိတဲ့ယဟန်တန်ဃာတော်တွေဆိုတော့သူတို့ရဲ့တဏ္ဍာမှာလောဘဒေါသစတဲ့ပေါင်းမြက်ကိလေသာတွေကင်းနေတော့ပြီးတော့သီလတမာတိပညာဆိုတဲ့ဓာတ်မြေဩဇာတွေကောင်းနေတော့
Sai Biodamia Musea, Aung Yin Biro, a Josi, Pietone Bobo. Tegelo Tila de Mari Pinaleve Meshivu. Turu Danema Loba Dota Mohari Bonire. Poguribu, Luada, get a one young Mulemepsu, a bra sirena. Lubi, and now the one young one that they bido Mepsin. Tajamu Yetra, Mushi, the Tangaroshi Mediku, Kotala Minia, Adrida Dana, Luro Yanoria. Imadan Dore, Lugan Pugu, Yuita Pavi, Lea Nikon Shata Pavi, Subido, Kotala Minibu, Yanoria, Chijuro, Yetra Jaga. Jahanu, Kotala Minia Dali. Erilu, a Lugan Bugu, Yuichi, Biro, Kuye, Tana Musi Sare, Musi, Jechara, Modebu, the Shipinyashin, Durogongi, Lebe, Erilube, Kuye, Musi, Jechara, Mesu, Lea, Migoni, Shafu, Biro, Yuichi, Biro, Sai Yujare, so Biro Nyosa, Jagahori, Adeta, Zaku, Jan Hoge, Ava. Tajamu. The shades are already shaded with the yellow sugade. Noakwale don't jet digong, don't jemma, the Jetty gong me, Musama, Dwasa, Milusin, do Tajamudila, the Maripena, the Demi Rosari, Kong needed Lugan Boku. Lova Doda Moa, Ninja, and Jenny, who Jenny, Lugan Boku, Digu. Ludana, Lea Migong Nema, Jay Chayare, Music, Lube, Imadema, a Bidi Leve, Trotwa, Gwenny Leve, Wee Sasane, Imadan, Junior, Yane, Subido, Dizetto, Ni Uzi, Jin Lu, Hoja Gate, Tajamu, Jenny. Jehanori, Tamri, and made of Midon and Chichare. Chigoyo, and the Garagamari, Lebe. Mimiru, Tajar and Arigo, John Dubido, Mimiru, Lebe, Son Achidemia, Pangasu, Lea, Negonema, Labido, Jechayare, Titiago, Naju Bido, Chills of one year, one touch and nine mare. Hello, Yasa Jaga, the Arita Jago, Pelu Horo, the Ateku, Pianore, Kama. Oh, she don't. ဒီပြီဝီတိုင်းဆိုတာရှိတယ်အဲ့ဒီပြီဝီတိုင်းမှာလည်းတော့ရောရူဝမျိုးဆိုတာရှိခဲ့တယ်ပြီဝီတိုင်းရောရူဝမျိုးမှာဌိနအုပ်ချုပ်မင်းလုံးတွေကရောရူဝမင်းတဲ့ရောရူဝမင်းကရောရူဝမင်းရဲ့မိဖုရားရဲ့သမုဒ္ဒဝိဇ္ဇာမိဖုရားတဲ့မိဖုရားကလည်းအင်မတန်မှလိမ္မာရေးချရှိတယ်ဉာဏ်မျိုးမြင်တဲ့ပြည့်စုံတယ်နှစ်မျိုးကစီနေခြင်းမရှိဘဲနဲ့လူတန်းပေးကမ်းမှုရာအတွက်တိတ်ပြီးတော့ပျော်မွေ
အဲ့ဒီရောဓုကနေပြီးတော့မှဒီနန်းအုတ်ချုပ်မင်းလုံနေတဲ့အခါမှာဘလို့အုတ်ချုပ်ကြတော့ဆိုတော့မင်းကျင်တရား10ပါးနဲ့ညီအုတ်ချုပ်ပြီးတော့သင်္ခါတရား4ပါးနဲ့လက်ကင်ထားပြီးတော့တိုင်းသူပြည်သားတွေကိုသူတို့ရဲ့သာသမီရင်းချလိုပဲစိတ်ထဲမှာအောက်မေ့ပြီးတော့အုတ်ချုပ်တယ်တဲ့ဒါတိုင်းပြည်အုတ်ချုပ်တဲ့ပုဂ္ဂိုလ်တွေရဲ့နမူနာယူစရာတစ်ခုပေါ့သင်္ခါ4ပါးတရားနဲ့အုတ်ချုပ်တဲ့မိမိတို့ရဲ့တိုင်းသူပြည်သားတွေကိုသာသမီလိုသဘောထားပြီးတော့အုတ်ချုပ်တယ်ဆိုတာသင်္ခါတရား4ပါးနဲ့ဘလို့အုတ်ချုပ်တော့ဆိုတော့တိုင်းသူပြည်သားတွေကိုဒါနတဲ့ဆွာရှိသည်မြပေးတယ်တဲ့တိုင်းသူပြည်သားတွေစီကအမျက်ရဖို့မိမိသိမ့်ပိုက်ဖို့မတွေးတော့ပဲနဲ့တိုင်းသူပြည်သားတွေကိုငါဘလို့ပေးဆက်နိုင်မလဲတိုင်းသူပြည်သားတွေစီးပွားရေးတိုးတက်အောင်စိတ်ချမ်းသာအောင်ငါဘာလို့ပေးနိုင်မလဲဆိုပြီးတော့အဲ့ဒီလိုစိတ်ထားနဲ့အုတ်ချုပ်တယ်တဲ့ဒါအင်မတန်မှကြည်ညိုစရာကောင်းတဲ့အလောင်းတော်ရဲ့မင်းရဲ့စိတ်ထားပေါ့အဲ့တော့တိုင်းသူပြည်သားတွေဥပမာအဖြစ်မျိုးစေးတွေဘာတွေရေးတွေဘာတွေကြီးသွားလို့မရှိဘူးဆိုရင်အခမဲ့ထုတ်ပြီးတော့ချေးပေးတယ်တကယ်လို့ပြည့်စည်သွားတာမပေးဆက်နိုင်ဘူးဆိုလဲလျှော့ပြီးတော့ယူတယ်ပေါ့ဒါမျိုးနဲ့အဖြစ်ဒီတိုင်းပြည်ပြည်သားတွေပေါ်မှာစွန့်ကြဲပေးကမ်းပြီးတော့မိဘစိတ်ထားနဲ့အုပ်ချုပ်တာတဲ့နောက်ပြီးတော့ပင်ရဝိဇ္ဇာတဲ့တိုင်းပြည်ပြည်သားတွေလူများနဲ့ဆက်ဆံတဲ့အခါမှာလဲငါရှင်ပြန်ဆိုပြီးတော့မာနမထောင်မင်းနဲ့ဦးကြီးတန်ဦးလေးဒေါ်ကြီးတန်ဒေါ်လေးစသည်ဖြင့်ပြောဆိုပြီးတော့မိမိနဲ့အသက်ကြီးတဲ့လူကြီးလူမတွေစီကအကြံဉာဏ်ယူသင့်ယူတယ်တဲ့လေးလေးစားစားပြောဆိုဆက်ဆံနေတယ်ဒါလည်းပဲသူ့ရဲ့ရှင်ပြင်းရဲ့စွမ်းရည်တစ်ခုကြီးညိုစရာကောင်းတဲ့ဂုဏ်တစ်ခုပဲခုခေတ်ကာလမှာတော့အာနာရှိပြီဆိုလို့ရှိရင်စကားတွေကကြမ်းကြမ်းတမ်းတမ်းနဲ့ဘသူမှဘာမထင်တဲ့ပုံစံကြီးကြောတက်တယ်ပေါ့ဒါမြတ်စွာဘုရားရဲ့ဘုရားတောင်စိတ်တဲ့နံပါတ်တော့ဘာတော့ဆိုတော့ဒီတမာနတ္တတာတဲ့ဒီပညာရှင်ပုဂ္ဂိုလ်တွေကိုလည်းပဲနှိမ့်ချပြီးတော့မဆက်ဆံမနဲ့ဒန်းတူတူဆက်ဆံတယ်
Now we do Atasriya Tengu Bidari Joshi Me Lo Solution Tengu Nirema Lasa Nere Mujima Yare Shiloshi In Leve Durugu Nene Dabalu Nene Nado Tengu Bidari Joshi Bu Dwe Mongkhan Biro Songyue Bire Now we do Tengu Bidari Dei Biro Sibwa Yere Bari Makamu Duin Akondo Le Bari Shokau De Ero Nao Song Chou Lai Lujin Tengu Bidari Joshi Me Lo Guwe Lo Biro Ko Senye Senye Bezi Alo Tengu Bidari Chana Lujin Ngalewe Chana Rabe Sude Sita Ne Tengu Gu Ocho Nide Roruwa Shempeye Ne Eri Roruwa Shempeye Roruwa Ne Biro Yu Tamoda Uziya Mi Biya Ne Du Tina Ocho Men Lo Debo Tenero Roruwa ရှင်ဘုရင်ကသူကဒါနကိုနေစဉ်ပေးတယ်ဘလို့ပုဂ္ဂိုလ်ကိုပေးနေရတော့ဆိုတော့ယခုလိုသာသနာတော်ကလည်းထွန်ကားတဲ့ခေတ်မဟုတ်တော့ဘလို့ပုဂ္ဂိုလ်ပေးတယ်ဆိုတော့ခရီးသွားနေတဲ့ပုဂ္ဂိုလ်တွေသူ့ရဲ့ဒါနတင်ပို့ကြည့်တယ်မှာလာပြီးတော့စားကြတောက်ကြနောက်ပြီးတော့အထီးကျန်ွယ်သူဆင်းရဲပုဂ္ဂိုလ်တွေမိဘတွေကပြစ်ထားတဲ့သာသမီလေးတွေသို့မဟုတ်သာသမီတွေရဲ့မဆောင်ရှောက်တဲ့မိဥပ
ကျွန်တော်တို့ကတော့ဒီကိုယ်ကိုယ်လေးပဲဒီထဲလာကြတယ်တကူတမရလေးပဲပါကြတယ်ပေါ့နောက်ဆုံးကာမေသူမိစ္ဆာသာရသူတစ်ပါးသားမယားတွေဖြည့်စည်းပြီးတော့ကျူးလုံးတဲ့ပုဂ္ဂိုလ်လေးပဲဒီအလူမန်းတက်ကြီးထဲမှာလာပြီးတော့စားတောက်နေထိုင်ကြတယ်အရက်သမားတွေလည်းပဲဒီထဲမှာပုံနေတာပဲပေါ့ အဲ့တော့တနေ့တော့သူကသူ့ရဲ့ဒါနာတင်ဖို့တယ်မှာစားတောင်နေတဲ့ပုဂ္ဂိုလ်ကငါးပါးသီလမှမလုံခြုံတဲ့ပုဂ္ဂိုလ်ရေနောက်လောလတက်တာတဲ့စားတောင်နေတာလည်းပဲဟေလာဟာလာနဲ့ခုခေတ်လို့ပြောရင်တော့တချို့ကလည်းပဲမိမိရဲ့အတွက်ညာဖို့နေစာယူတဲ့အနေနဲ့ပလတ်စတစ်ထဲမှာကောက်ထည့်ပြီးတော့မြင်းနေရတာစကားတပြောပြောတယောက်နဲ့တယောက်လှမ်းပြီးတော့ဖွက်တည်နေခုတ်ကြလူကြရက်ကြမြင်းပြီးတော့လှူရတာကိုသိပြီး
ဒီလိုမျိုးစားသုံးနေတဲ့ပုဂ္ဂိုလ်တွေဟာတိလဆိုလိုလဲပဲတဘာတိလတောင်မှမရှိတဲ့ပုဂ္ဂိုလ်တွေနောက်ပြီးတော့စားနေတာအိန္ဒြေမယဗာမယနဲ့စကားတပြောပြောရံဖြစ်ပြထိုးကြကြိတ်ကြလူကြနဲ့စားနေကြတာတဲ့ဒီဌာနကြီးရဲ့ငါးစိတ်ထဲမှာမနှိမ့်တက်လိုက်တာတဲ့ငါးစိတ်ထဲမှာပိဋိသောမနတာတွေမပွားစေလိုက်တာ တကယ်လို့ညာဟိမွန်တာကျမ်းမှာနေတဲ့ပိစိတ္တဗုဒ္ဓရဟန္တာရှင်မြတ်တွေကိုမြန်လှူရရင်တော့ကောင်းနေစွာတဲ့အဲ့ဒီလိုတွေးတောပြီးတော့ကြံစီတယ်ပေါ့အဲ့တော့ဒီနေရာမှာတတိထားမှာမြတ်စွာဘုရားကလည်းပဲဒါနတခုပြီးမြောက်ဖို့ဒါနတခုဝမ်းမြောက်ဝမ်းသာနဲ့အောင်မြင်ဖို့ဆိုတာတန်မှုကြီးဘာဝတောက်ကြတော့အင်္ဂါ၃ချက်နဲ့ပြည့်စုံမှအောင်မြင်တယ်တဲ့ယခုရောဓုဝရှင်ပြင်းနေကြည့်သူ့မှာဒီစီ
ကျွေးမွေးပြီးတော့ဒါတွေဟိုကကုသိုလ်ယူနေရတဲ့စိတ်ထဲမှာတော့ကြည်ရတာကြည်နူးမှုသိမ့်မရှိဘူးပေါ့လေယာမြေကောင်းမှာလှုပ်ရတဲ့ပုဂ္ဂိုလ်ဟာလေလှုပ်ရတာစိတ်ချမ်းသာတယ်လေမကောင်းမသိရတာနဲ့လှုပ်နေရလို့ရှင်စိတ်မချမ်းသာတယ်လို့ပဲခုလည်းပဲရောဓုဝရှင်မြင်ကြီးမှာသီလမရှိတဲ့ပုဂ္ဂိုလ်တွေအိန္ဒြေနည်းနည်းမှမရှိတဲ့ပုဂ္ဂိုလ်တွေကိုကျွေးမွေးနေရတဲ့ကြည်ရတာစိတ်
ဒီနံဘေကဝေတံမူဒီဘာဝသတ္တောကုလဘုဒ္ဓဘုံဘုံညာပတဝတိတဲ့ဘေကဝေမဖွေနိဗ္ဗာန်လိုလအညုတအညုတမိတို့ဒိနံသုံးမျိုးသုံးစားဘုံတော်တရားတို့ဤတံမူဒီဘာဝထင်ရှားရှိခြင်းကြောင့်တတောကုလဘုဒ္ဓတရားတရားနှင့်ပြည့်စုံတဲ့မြို့သားမြို့သမီးသည်ဘဟုံဘုံညာများပြားလှစွာသောကုသိုလ်ကောင်းမှုတွေကိုပတဝတိစီပူကျိုးကိုအားထုတ်နိုင်ပေ၏။ဤသည်သို့ဘဂဝါတုံလောကဒုဒ္ဒရှင်တော်မြတ်ဖျားသည်အဝေါ်စာကရုဏာရှိသောပညာအပြင်ဟောကြားတော်မူခဲ့ပါသည်တည်း။ မြတ်စွာဘုရားကလည်းပဲဟောကြားထားတာရှိတယ်။မဂ္ဂုနိဗ္ဗာန်လိုလားမြို့သားမြို့သမီးတို့တဲ့ကုသိုလ်ကောင်းမှုတစ်ခုကြီးမြောက်ဖို့အောင်မြင်ဖို့ဆိုတာတာမဏ္ဍကြည်ရင်တော့လွယ်တယ်လို့ထင်တယ်တဲ့။ကိုယ်စိတ်ကိုပီတိသောမနတ္တတွေလွှမ်းဖုံးစေနိုင်တဲ့အင်မတန်မှများပြားလာတဲ့ကုသိုလ်ရဖို့ဟာအင်္ဂါ၃ချက်နဲ့ပြည့်စုံမှကုသိုလ်တွေများတာတဲ့။ရိုးရိုးကုသိုလ်နည်းနည်းလေးကတော့ဘယ်လိုပြုပြ
တယ်နံပါတ်1အနေနဲ့
ကုသိုလ်ကောင်းမှုတစ်ခုဖြစ်ဖို့ဆိုတာတရားတရားရှိမှတဲ့တရားတရားရှိမှကုသိုလ်ကောင်းမှုတစ်ခုဆိုတာအောင်မြင်ထမြောက်တယ်အဲ့တော့တရားတရားဆိုတာဘာလဲဆိုတော့ဒီဖရာတရားတန်ခါတွေကိုယုံကြည်တယ်ကံကံရဲ့အကျိုးကိုယုံကြည်တယ်ပေါ့အဲ့ဒီလိုယုံကြည်မှုနဲ့လူတဲ့ပုဂ္ဂိုလ်ဟာဘယ်တော့မှမတောင်းတဘူးဥပမာအပြင်သင်္ကန်းလူတယ်သင်္ကန်းလူတဲ့အတွက်တပြီးတော့ဒီလိုသင်္ကန်းလူရတဲ့အကြောင်းသင်္ကန်းလူခြင်းအကျိုးဖြစ်တဲ့အစင်းလာခြင်းဘာဖြစ်ခြင်းတွေရပြစီလို့ယုံကြည်မှုရှိတဲ့ပုဂ္ဂိုလ်ဟာမဆုတောင်းမှုတဲ့ဆုမတောင်းမှုတဲ့ဒီအကြောင်းကိုလုပ်ရင်ဒီအကျိုးကိုရတယ်လို့ယုံကြည်နေလို့ရှိရင်ဆုတောင်းမှုမဖြစ်ဘူးတဲ့ဥပမာအပြင်ဒီမျိုးစေ့ကိုစိုက်ရင်ဒီတစ်ပင်ပေါက်မယ်ဆိုရင်တစ်ပင်ပေါက်ဖို့အတွက်စူးစမ်းအထောက်မှာပဲရေလောင်းမယ်ပေါင်းတင်မယ်ပြုစုမယ်ဓာကြီးကိုမျိုးစေ့ဤဒီတိုင်းပြစ်ချပြီးတော့တစ်ပင်ပေါက်ပြရစီလို့ဆုတောင်းနေလဲပဲအလကားပဲဒါသဒ္ဓါတရားမရှိဘူးလို့ဒီလိုခေါ်ရဒါကြောင့်မို့သဒ္ဓါတရားရှိတဲ့ပုဂ္ဂိုလ်ကယုံကြည်မှုအပြည့်အဝရှိတယ်ယုံကြည်မှုဆိုတာကောင်းတာလုပ်ရင်ကောင်းကျိုးရတယ်မကောင်းတာလုပ်ရင်မကောင်းကျိုးရတယ်လို့ဒီလိုယုံကြည်တယ်ပေါ့ကြောင်းညံပြန်လိုက်ပေါ့ဆူတောင်းနေတဲ့ပုဂ္ဂိုလ်တွေကဘာလို့ဆိုတော့ကိုယ့်ကိုယ်ကိုယုံကြည်မှုမရှိလို့ဆူတောင်းနေရတာအဲ့တော့မြတ်စွာဘုရားကကုသိုလ်ကောင်းမှုတစ်ခုပြုဖို့ဆိုတာဖြစ်ဖို့ဆိုတာဝမ်းမြောက်ဝမ်းသာနဲ့ကုသိုလ်ကောင်းမှုတွေအများကြီးဖြည့်ဖို့နိုင်မှုဆိုတာတဲ့တရားတရားအစစ်ရှိရတယ်တရားတရားအစစ်ရှိတဲ့မျိုးသားမျိုးသမီးဆိုတာဘာလက္ခဏာရှိတုံးဆိုတော့ဒီယဟန်တန်ဃာတွေစီကတ်တဲ့အခါမှာလည်းပဲသီလသမာဓိပညာတကယ်ရှိတဲ့ယဟန်တန်ဃာကိုစီကတ်တယ်အဲ့ဒါတရားတရားအစစ်ပဲဒီလိုမှမဟုတ်ဘဲနဲ့နာမည်ကြိုကြားမှုတွေဂုံပကဒနာတွေနဲ့လိုက်ပြီးတော့စီးပွားရေးလိုချင်လို့စသည်ဖြင့်ဒီလိုရည်ရွယ်ချက်တွေနဲ့ဒါမှမဟုတ်လည်းပဲနာမည်ကြိုကြားလို့ဒီလိုအောင်မြင်မှုကြိုကြားမှုတွေကိုနောက်လိုက်ပြီးတော့တွားပြီးတော့ယဟန်တန်ဃာတွေကိုစီကတ်လို့ရှိရင်ဒီမျိုးသားမျိုးသမီးကတရားတရားအစစ်မဟုတ်ဘူးတဲ့အတုတဲ့အဲ့တော့ဒီလိုအတုရှိလို့ရှိရင်လည်းပဲကုသိုလ်ကောင်းမှုတွေများများကြီးမရဘူးတဲ့အစစ်ရှိမှကုသိုလ်ကောင်းမှုစစ်စစ်တွေများများရတယ်တဲ့နောက်တစ်ချက်ကသဒ္ဓါတရားရှိတဲ့သဒ္ဓါတရားအစစ်ရှိတဲ့အမျိုးသားမျိုးသမီးကိုဘာလက္ခဏာနဲ့ခွဲမလဲဆိုတော့တရားနာပြီဆိုလို့ရှိရင်လည်းနာမည်ကြိုကြားမှုတွေအဘဲဆရာတော်ဟောတဲ့စသဖြင့်နာမည်ကြိုကြားမှုနောက်ကိုမလိုက်ဖဲနဲ့ဒီတရားကိုနာယူလိုက်လို့ရှိရင်ကိုယ်တန်တယ်မှာအသိဉာဏ်တွေတိုးလာပြီးတော့မကောင်းတာတွေကိုမလုပ်ချင်းစိတ်ကောင်းတာတွေကိုတိုးပြီးတော့လှုပ်ချင်စိတ်တွေပေါက်ပြီးတော့အသိဉာဏ်တွေမတည်သေးတာတွေသိလာပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့အသိဉာဏ်တွေရင့်ကျက်လာမယ်ဆိုရင်အဲ့ဒီလိုတရားမျိုးကိုနာယူခြင်းနဲ့အဲ့ဒီလိုမျိုးသားမျိုးသမီးကတရားတရားအစစ်ရှိတယ်လို့ဆုံးဖြတ်လို့ရပါတယ်ဒီလိုမှမဟုတ်ပဲနဲ့နာမည်ကျော်လို့အဘဲဆရာတော်ဟောမှာတဲ့စသဖြင့်အတန်ကောင်းလို့လိုက်ပြီးတော့တရားနာတယ်ဆိုရင်ဒီမျိုးသားမျိုးသမီးရဲ့တရားတရားအစစ်မဟုတ်ဘူးတဲ့အဲ့ဒီလိုအစစ်မဟုတ်ဘဲနဲ့အတုဖြစ်တဲ့တရားတရားနဲ့တရားနိုင်ရင်သူ့တဏ္ဍာမှာကုသိုလ်ကလည်းပဲနည်းသွားတာပဲတဲ့ဒါကြောင့်မို့တရားနာပြီဆိုရင်ကို့အတွက်အကုသိုလ်တွေထက်တဲ့လောက်ကင်းပြီးတော့ကုသိုလ်တွေတိုးပွားသလားအသိဉာဏ်တွေဘုသူဒ္ဓတွေတိုးလာသလားဒီလိုတိုးခြင်းလို့တရားနာယူတယ်ဆိုလို့ရှိရင်ဒီမျိုးသားမျိုးသမီးကတရားတရားအစစ်ရှိတယ်လို့ခေါ်ပါတယ်အဲ့ဒီလိုတရားတရားအစစ်ရှိမှလည်းပဲကုသိုလ်စစ်စစ်တွေများများတိုးပွားတယ်တဲ့မြတ်စွာဘုရားကနောက်ပြီးတော့အလူဒါနာပြုတဲ့အခါမှာလည်းပဲတရားတရားအစစ်ရှိတဲ့ပုဂ္ဂိုလ်ကဘာတော့ဆိုတော့မုတ်တစာကတဲ့လွတ်လွတ်ကျွတ်ကျွတ်ကိုစွန့်ပစ်လိုက်တယ်ဥပမာအပြင်တန်ဃာတော်ရှင်မြတ်တွေကိုဆွမ်းလူတယ်ဆွမ်းလူလိုက်လို့ရှိရင်လွတ်လွတ်ကျွတ်ကျွတ်စွန့်လူတယ်ဆိုတော့ဘာတော့ဆိုတော့တန်ဃာတော်ရှင်မြတ်တွေငါတို့ရဲ့ဆွမ်းကိုဖုံးပေးပြီးတော့ချမ်းသာပါစေဆိုတဲ့တန်ဃာတော်ရှင်မြတ်တွေချမ်းသာစေလိုတဲ့မေတ္တာစေတနာနဲ့လွတ်လွတ်ကျွတ်ကျွတ်ကိုလှူပစ်လိုက်ရင်အဲ့ဒါတရားတရားအစစ်တဲ့ဒီလိုမှမဟုတ်ဘဲနဲ့ငါတို့ဒီလိုလှူလို့ရှိရင်စီးပွားရေးတက်တဲ့ဒီလိုလှူလို့မှမကောင်းလို့ရှိရင်ဒီလိုလှူမှမလှူလို့ရှိရင်ငါတို့ကိုဘေးရကဲ့ရဲ့ပါလိမ့်မယ်ဒီလိုလှူလို့ရှိရင်ငါတို့ကိုလူတွေရဲ့ချီးမွမ်းလိမ့်မယ်စသည်ဖြင့်ဒီလိုပေါ့ရလူလူမှုတွေလောဘတွေချံယံပြီးတော့တို့မဟုတ်သူများကဲ့ရဲ့မှာဆိုတဲ့ဒေါသတွေဒေါမနတာတွေချံယံပြီးတော့လှူလို့ရှိရင်အဲ့ဒီမျိုးသားမျိုးသမီးရဲ့အလူဟာတရားတရားအစစ်မဟုတ်ဘူးတဲ့အဲ့ဒါဆိုရင်ကုသိုလ်နည်းတယ်တဲ့ဒါကြောင့်မို့တရားတရားစစ်မစစ်ဆိုတာမုတ်တစာကလွတ်လွတ်ကျွတ်ကျွတ်ကြီးလှူတာလားဆိုတာကိုကြည့်ပြီးတော့တရားတရားစစ်မစစ်ဒါကမြတ်စွာဘုရားကသူ့ရဲ့တရားတော်တွေမှာအားလုံးခြုံပြီးတော့တိတိကျကျဟောထားပါတယ်။ဒါပေမဲ့ခေတ်ကာလလျောက်အသိဉာဏ်တွေရဲ့တစ်ဆင့်တစ်ဆင့်လွဲမှားသွားတဲ့အခါမှာလှူတယ်ဆိုလို့ရှိရင်တရားတရားစစ်လို့ဒီလိုပဲပြောကြတယ်။မြတ်စွာဘုရားကတော့ဒီလိုမသုံးသက်ဘူး။လွတ်လွတ်ကျွတ်ကျွတ်လှူကြတဲ့ကိုယ့်အတွက်အနောင်ဖွဲ့တွေဘာဖြစ်ခြင်းနဲ့ညာဖြစ်ခြင်းတွေမလုံးကြနဲ့တဲ့။ဒီလိုလှူလို့ရှိရင်ဒီအကျိုးရတယ်ဆိုတာစိတ်မညွတ်လည်းပဲသူကသူဖြစ်တယ်တဲ့ကံသဘောတရားရ။ဒါကြောင့်မို့တရားတရားအစစ်ရှိအောင်လုပ်ကြတရားတရားအစစ်ရှိမှလည်းပဲကုသိုလ်တွေများများဖြည့်ပူးနိုင်တယ်လို့အဲ့တော့ကုသိုလ်ကောင်းမှုဖြစ်ဖို့အတွက်တရားတရားအရေးကြီးတယ်ပေါ့ဒါကြောင့်မို့တချို့ကြည့်ပေါ့စီးပွားဥစ္စာတွေအများကြီးတိုးတက်နေတယ်ဒါဝိမဲ့လို့ရေရွာကြီးကြီးလိုက်လို့ရှိရင်လည်းပဲစာသင်ကျောင်းဆောက်ဖို့ဆိုရင်နောက်တွန့်နေတယ်
ကျမ်းမာရေးအတွက်ခြေသေးကနေဘာတွေပြုဖို့ဆိုရင်နောက်ဆုံးနေတယ်ကိုယ့်ရဲ့ဘာသာရေးသာသနာရေးအတွက်တိုးတက်ဖို့လှူကြဆိုရင်နောက်တော်နေတယ်စီစဉ်ဥစ္စာတွေကတော့ပေါ်လိုက်တာလှူစရာတွေအများကြီးရှိတယ်အဲ့ဒါကုသိုလ်ဘာလို့မရတာတော့ကုသိုလ်ဘာလို့မဖြစ်တာတော့ကောက်ချက်ချင်တရားတရားအစ်စ်မရှိလို့ဒီလိုပဲကောက်ချက်ချက်လို့ရပါတယ်ဒါကြောင့်မို့ကုသိုလ်စစ်ဖို့ကုသိုလ်စစ်နဲ့ ဒီတရားတရားစစ်စစ်နဲ့ကုသိုလ်ရနိုင်မှုဆိုတာကုသိုလ်ရဖို့အခွင့်အရေးဆိုတာတရားတရားစစ်ဖို့လေလိုတယ်လို့ပြန်ပြီးတော့ကောက်ချက်ချလို့ရတယ်။နောက်ဒုတိယဘာတော့ဆိုတော့တတရာယဝေကဝေသံမှုဘီဘာဝတတ်တော်ကုလဘုဒ္ဓဘုံဘုံညာပတဝတိ။တရားဓမ္မတာဘေကဝေသံမှုဘီဘာဝတတ်တော်ကုလဘုဒ္ဓဘုံဘုံညာပတဝတိ။နံပါတ်နဲ့တရားတရားတော့ရှိပါရဲ့တဲ့။ပစ္စည်းဥစ္စာကလူစရာမရှိဘူးဆိုရင်လေကုသိုလ်
ဘာသာတရားတွေကိုလည်းမသိဘူးဆိုတော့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 ဘာသာတရားတွေကိုလ
ဒါပေမဲ့လို့မိမိတို့မှာပစ္စည်းဥစ္စာကမရှိတဲ့အခါမှာတနေ့လုံးမှတနေ့စားတဲ့အခါမှာသူများတွေလူတလူမလူနိုင်ဘူးသူများတွေရက်ရှည်သွားပြီးတော့တရားထိုင်တဲ့အခါမှာကိုယ်မှဝမ်းစာအတွက်ဝမ်းရည်အတွက်ရှိရင်တော့တရားမထိုင်နိုင်ဒီလာလည်းပဲသွားပြီးတော့ဥပုံမဆောင်နိုင်နဲ့ ဒါရီကဘာလို့ဆိုတော့ကို့မှာတရားထမ်းမှာဆိုတဲ့လူပဲဝတ္ထုလည်းရှိအောင်မှာတဲ့မရှိလို့ရှိရင်ကုသိုလ်အများကြီးယူလို့မလွယ်ဘူးတဲ့။ကောင်းပြီတရားတရားလည်းပဲရှိပါရဲ့။ကို့မှာလူစရာတန်းစရာလည်းရှိပါရဲ့။နံပါတ်၃ဘာလည်းပဲလူအသေးဆုံးဆိုတော့တရားဓမ္မနံဘိကဝေတပိနေယနံဘိကဝေသံမူပိပါဝါတတောကုလဘုဒ္ဓဘုံဘုံညာဘတဝတိတဲ့။တိလသမารီပညာရှိတဲ့အလူခံပုဂ္ဂိုလ်တွေကလည်းပဲရှိအောင်မှာတဲ့။ တချို့သူတရားတရားလည်းရှိရဲ့ပစ္စည်းဥစ္စာလည်းရှိရဲ့ဒါပေမဲ့လို့ကိုလူတန်းတိုင်းပစ္စည်းကိုတကယ်ကိုပဲအကျိုးများနဲ့နေရာမရှိတဲ့အတွက်လူခံပုဂ္ဂိုလ်တွေမရှိတဲ့အတွက်လူမဖြစ်မြောက်တာတွေအများကြီးပဲတဲ့ဥပမာအရင်နိုင်ငံခြားသွားရောက်နေတဲ့မြန်မာတွေပေါ့ကထိန်ခင်းချိန်မှာဆိုရင်သူတို့မြန်မာနိုင်ငံနေကထိန်နိုင်ငံနေမှာပြီးတော့လှူကြတယ်ဝါဆိုနိုင်ငံနေမြန်မာနိုင်ငံနေယူသွားကြတယ်ဒါပေမ
ကျွန်တော်တို့ဘုန်းကြီးတွေလှူရတာလည်းပဲရှိတယ်အဲ့တော့အလူခံပုဂ္ဂိုလ်စရာမြန်မာနိုင်ငံမှာဒါနဲ့သီလသမားတွေပညာတွေရှိပြီးတော့မြင့်မြတ်တဲ့လူခံပုဂ္ဂိုလ်တွေများနေပြီမဲ့လို့မြန်မာနိုင်ငံကြော်သွားပြီဆိုရင်တော်တော်ရှားပါးသွားတယ်တချို့နိုင်ငံတွေမှာလို့ရှိတောင်မရှိဘူးတဲ့အဲ့ဒီလိုနေရာမျိုးမှာသွားပြီးတော့ကထိန်ခင်းနေမှာတဲ့တန်ခါတရားလောက်ဆုံးသက်ချင်မှာတဲ့ဆိုဘယ်လိုနေနေမှာမ
တဲ့အစ်စ်ရှိမှတဲ့နောက်ပြီးတော့လူပဲဝတ္ထုကလည်းထက်တဲ့လောက်ပြည့်စုံမှတဲ့အလူကံပုဂ္ဂိုလ်ကြီးညိုစရာကောင်းတဲ့သီလသမားကြီးပညာရှိတဲ့လူကံပုဂ္ဂိုလ်တွေလည်းပဲရှိဦးမှာတဲ့အဲ့ဒီအလူပွဲတစ်ခုဟာကုသိုလ်တွေအများကြီးရနိုင်တယ်သဘုံပုံညာပတဝတိတဲ့ဒါကြောင့်မြတ်စွာဘုရားကတိဏ္ဏဘိကဝေတံမူပြီးဘာဝတတောကုလဗုဒ္ဓောဘဟုံပုညံပတဝတိဘိကဝေမဘုနိဗ္ဗာန်လိုလာမြို့သားမြို့သမီးတို့တိဏ္ဏသုံးမျိုးသုံးစားကုန်သောတရားတို့ဤတံမူပြီးဘာဝထင်ရှားရှိခြင်းကြောင့်တတောကုလဗုဒ္ဓောတရားတရားနှင့်ပြည့်စုံတဲ့မြို့သားမြို့သမီးတို့ဘဟုံပုညံများပြားလှစွာသောကြီးမားလှစွာသောကုသိုလ်ကောင်းမှုတွေကိုပတဝတိကောင်းစွာမသွေးစီပူအားထုတ်နိုင်ပေ၏ဤသည်သို့ဘဂဝါသောနောကဒုဒ္ဒရှင်တော်မြတ်ဗျာသည်အဝောစာကရုဏာရှိသောပညာဖြင့်ဟောကြားတော်မူခဲ့ပါသည်တည်းဒါကြောင့်မို့ကုသိုလ်ကောင်းမှုတစ်ခုဖြစ်ဖို့ဆိုတာတရားတရားလည်းပဲအစ်စ်ရှိအောင်မှတရားတရားအစ်စ်မရှိရင်ကုသိုလ်ကောင်းမှုကနည်းတယ်ပေါ့ပစ္စည်းတွေကကုန်သွားတယ်ကုသိုလ်ကတိတ်ပြီးတော့နည်းနည်းလေးပဲရတယ်ပေါ့မပြောတဲ့လောက်နဲ့ရတယ်နောက်ပြီးတော့ပစ္စည်းဦးလဲရှိအောင်မှကိုကြည်ညိုတဲ့သီလသမာဓိပညာရှိတဲ့အလူခံပုဂ္ဂိုလ်နဲ့လည်းပဲတွေ့အောင်မှကုသိုလ်ကောင်းမှုတစ်ခုထားမြောက်တယ်တဲ့။သင်တို့လွယ်ကူတယ်မထင်နဲ့လို့မြတ်စွာဘုရားကဒီလိုဆိုလိုရင်းဖြစ်ပါတယ်။ရှင်သူလည်းပဲကြည့်ပေါ့ရောဓုဝရှင်ရှင်ကြီးသူ့ရဲ့ဒါနတင်ကုတ်ကြီးကိုကြည့်ပြီးတော့စားနေတောက်နေတဲ့ပုဂ္ဂိုလ်ရဲ့သီလမရှိတာတွေအိန္ဒြေတစ်စက်မှမရှိတာတွေကြည့်ပြီးတော့ဝမ်းသာရမယ်ဆိုတာစိတ်ညစ်မှုတောင်ဖြစ်သွားတယ်။
ဖြစ်သွားတော့ပုဂ္ဂိုလ်ရဲ့သီလမရှိတာတွေအိန္ဒိယတဲ့ဇက်မှာမရှိတာတွေကြည်ပြီးတော့ဝန်သာရမယ်ဆိုဆင်းရဲမှုတော့ဖြစ်သွားတယ်ဖြစ်သွားတော့သူဟာသွားပြီးတော့သူ့ရဲ့မိဖုရားကြီးကြည့်တဲ့သမုဒ္ဒဝိဇ္ဇာမိဖုရားနဲ့တိုင်နေနေပေါ့တိုင်နေတော့မိဖုရားကြီးရဲ့လည်းညံပင်ညာရှိတော့အာမဖြစ်နိုင်တာတွေပြောနေတယ်လို့မပြောဘဲနဲ့ကုညီပေးတယ်ဘယ်လိုပြောတော့ဆိုတော့မာစိန်တေဒါမဟာရ
Bhopani Pete Dewa Bhujika Bodhi Nimanti Dewa Dita Agata Gali Dapa Brikara Tamanagadan Tamanagata Dhananda Dhammare Shemini Ite Sithi Matai Biro Pusui Manipane Chunoduye Dhadapa Dhana Bhalare Chunodu Lume Bisiriya Tanshin Senje Vare Di Dhana Bisiriya Bharodho Dengu Bidari Bo Matiya Kongkau Thara Mahogu လက်စားပြီးတော့ရထားတဲ့ပစ္စည်းဝတ္ထုတွေမဟုတ်ဘူးတဲ့တန်ရှင်းစင်ကြယ်ပြီးတော့တရားသဖြင့်ပြည်သူတွေကနေကြည်ပြူလို့ပေးထားတဲ့ပစ္စည်းတွေအဲ့တော့လူဘဝတ္ထုတွေကလည်းပဲသိပ်ပြီးတော့တန်ရှင်းစင်ကြယ်တယ်အဲ့ဒီဆွမ်းအားလည်းပဲရှိနေတယ်အာမုံတွေကလည်းမင်းမြတ်တယ်အဲ့တော့မိဖုရားရဲ့သူ့ရဲ့ဒီရှင်ဘင်ကြီးသူ့ရဲ့မောင်တို့ဖြစ်တဲ့ရှင်ဘင်ကြီးကိုပြန်ပြီးတော့နှစ်သိမ့
တော့ကျင်းပုံမဟုတ်ဘူးသမုဒ္ဒဝဇ္ဇံမြေပြားကြီးရှင်းနေပြီတဲ့အားမလျှော့ပါနဲ့တဲ့ကျွန်ုပ်တို့ခုလူတန်းနဲ့ပစ္စည်းတွေဆိုတာပိတ်ပြီးတော့တန်ရှင်းစင်ကြယ်တယ်တဲ့တမ္မာအာဇီဝနဲ့တိုင်းသားပြည်သူတွေကကြည်ကျူးလို့ကျွန်ုပ်တို့ရထားတဲ့ပစ္စည်းမတရားသိမ်းပိုက်ထားတဲ့ပစ္စည်းမဟုတ်ဘူးတဲ့လက်စားလို့ရထားတဲ့ပစ္စည်းမဟုတ်ဘူးအဲ့တော့ဓာတ္တဝဝတ္ထုတွေလည်းပဲပိတ်ပြီးတော့စင်ကြယ်နေတယ်တဲ့နောက်ပြီးတော့သီလပလီနာတဲ့ကျွန်ုပ်တို့မှလည်းပဲကိုချင်းသီလတွေသိပ်ပြီးတော့စင်ကြယ်တယ်တဲ့ပါဏာတိပါဒဆိုလို့ရှိရင်လည်းပဲသူရဲ့စိတ်လေးချင်းလေးတောင်မှသေစီလိုတဲ့စိတ်နဲ့မတက်ဖူးဘူးတဲ့အဋ္ဌိဏဒါနသူများပစ္စည်းဆိုလို့ရှိရင်လည်းပဲမွေးကိုကန်ရမလို့မွေးစိုးမွေးဟောက်ကိုကန်ရမလို့ကြောက်တယ်တဲ့သူများပစ္စည်းကိုတိုင်းလူပိတာပစ္စည်းကိုပဲအာနာနဲ့မတရားမသိမ့်ကြည့်ဘူးတဲ့နောက်ပြီးတော့ကာမိတုမိစ္ဆာဇာတာသူတို့ကကာမရားတွေကိုလည်းပဲမဖြည့်ဆည်းဘူးမုဒဝါဒမုဒသနာကိုလည်းပဲပြောချင်လို့တောင်မှလိန်လေပြီးတော့မပြောဘူးတဲ့သူရမေတွေကတေရရက်တွေဒါတွေကိုလည်းပဲဝေးဝေးရဲ့ရှောင်ကျင်တယ်အဲ့တော့ကျွန်တို့မှသီလစွန်အားလည်းပဲရှိတယ်နံပါတ်လူဝဲဝတ္ထုစင်ကြတဲ့စွန်အားလည်းပဲရှိတယ်နံပါတ်နဲ့သီလစွန်အားလည်းပဲရှိတယ်နောက်ပြီးတော့သစ္စာဗလာတဲ့ကျွန်ုပ်တို့သစ္စာဆိုမယ်တဲ့ကျွန်ုပ်တို့မှသီလလည်းပဲရှိနောက်ပြီးတော့သီလရှိတဲ့အပြင်မှာပစ္စည်းတို့တွေလည်းပဲတန်ရှင်းစင်ကြနေတော့သစ္စာဆိုလိုက်လို့ချင်းသစ္စာစွန်အားတွေလည်းပဲပြည့်လာတယ်အဲ့တော့ဒီလိုသစ္စာစွန်ရေဆိုပြီးတော့ပန်းတွေကိုညှောက်ပြီးတော့ပိစိတဗုဒ္ဓတွေကိုလှမ်းတင်လို့ချင်းကြွလာနိုင်ပါတယ်တဲ့အဲ့တော့ပိဿကဗုဒ္ဓတွေကြွလာတဲ့အခါရဟန္တာရှင်တွေကြွတဲ့အခါကျွန်တို့တို့ဒါနပြုကြတာပေါ့ဆိုပြီးတော့မိဖုရားရဲ့သူ့ရဲ့စိတ်မကောင်းဖြစ်နေတဲ့သူ့ရဲ့မောင်တော်ဖြစ်တဲ့ရောသူဝရှင်ပြန်ကိုအာပိစကပြောတယ်အဲ့တော့ရှင်ပြန်ကြီးကလည်းစိတ်သက်တည်တက်ကြွလာတယ်ဟာဟုတ်တာပဲငါဒီလိုကြံမှန်နေလို့တော့ဘယ်ဖြစ်မှလဲဆိုပြီးတော့တိုင်းသူပြည်သားတွေကိုမျိုးတွေကိုစီလှဲ့ပြီးတော့တီးခိုင်းတယ်ပေါ့အားလုံးကိုချင်းတီလာဆောက်တည်ကြဆိုပြီးတော့စီကြီးနဲ့လှဲ့ပြီးတော့တီးခိုင်းတယ်အဲ့တော့မျိုးသူမျိုးသားတွေကလည်းပဲသူတို့ရဲ့ရှင်ပြန်တဲ့မိဖုရားကိုအင်မတန်မှချစ်မြတ်လို့တော့ရှင်ပြန်တဲ့မိဖုရားပြောတဲ့အတိုင်း၅ပါးသီလကိုကိုယ်စီကိုယ်စီစောက်တည်ပြီးတော့သီလလုံးချုံအောင်နေကြတယ်ပေါ့နောက်ပြီးတော့နန်းတွင်းသူတွေကိုလည်းပဲနန်းတွင်းထဲမှာရှိနေတဲ့အလုံးမူမတ်တွေရောအလုံးပရိသတ်တွေကို၈ပါးသီလစောက်တည်ပြီးတော့ဥပုပ်ဝင်ခိုင်းနေပေါ့အဲ့တော့အလုံး၈ပါးသီလတွေစောက်တည်ပြီးတော့သီလလည်းပဲစင်ကြယ်နေကြတယ်အဲ့ဒီအချိန်မှာဘာလုပ်တော့ဆိုတော့ဒီရွှေကြုတ်ထဲမှာမျက်လေးပန်းတွေကိုထည့်ပြီးတော့နန်းငယ်ချင်းကိုဆင်းသွားကြတယ်မင်းမိရနှစ်ပါးဆင်းပြီးတော့ဘာလုပ်တော့ဆိုတော့အရှိရက်မှာလှည့်ပြီးတော့ရှစ်ခိုးတယ်ပေါ့ထီချင်းကြီး၅ပါးနဲ့ရှစ်ခိုးပြီးတော့ဘလို့ဒိဋ္ဌံသစ္စာပြုကြတော့ဆိုတော့ဘုရတိမာယာတိတာယသစေတန်တိအရဟံတောအာဂန္ဓဝါသူဝေတုတ်တံဗိက္ခံခန္ဓန္တုအမာကံနဲ့အရှိရက်ကိုလှုပ်ချီးပြီးတော့မင်းမိရနှစ်ပါးသစ္စာတုဒိဋ္ဌံရတယ်အရှိလောကထက်မှာအတဝါမြူပေးမြေကြီးမှာကင်းဝေးစင်ဖြူတဲ့ဉာဏ်သာရှင်မြတ်တွေများတကယ်လို့ရှိကြရင်ဘုရားတဲ့တပိတော်တို့တနာဆောက်ချောက်ချင်းမြော်တော်အပြင်တပိတော်တို့ရဲ့ရောဓုဝနေပြည်ကိုကြွရောက်ပြီးတော့တပိတော်တို့စေတနာသုံးတန်ကြာထမ်းပြီးတော့လှူဒန်းမယ်ဟောဒီတန်ရှင်းစင်ကြတဲ့ဘောဇဉ်ဆွမ်းကိုကြွရောက်ပြီးတော့လှူခံတော်မူကြပါဘုရားလို့အရှိရက်ကိုလက်အုပ်ချီးပြီးတော့မင်းနဲ့မိပြမျက်လေးပန်းခုနှစ်ဆုပ်ကိုကောင်းကင်မြောက်ပြစ်လိုက်တယ်ပေါ့
ဒါပေမဲ့လို့အရှင်းရဲ့မှာယဟန္တာရှင်မြတ်တွေပြိဿကဗုဒ္ဓရှင်မြတ်တွေမရှိတော့မနဲ့မှာသုံးပွဲတွေပါတွေပြင်ထားပြီးမဲ့တပါးမှာကြွမလားဒါလည်းသူတို့ကစိတ်တည်းမလျှော့ဘူးနောက်ရကြတော့တခါတောင်ရက်ကိုလည်းဦးကြီးပြီးတော့အဲ့ဒီလိုဒိဋ္ဌံနေတောင်ရက်ကလည်းပဲတပါးမှာကြွမလားနောက်ဆုံးတော့မြောက်ရက်ပေါ့ မြောက်ရက်မှာတကယ်လို့ညဉ့်ဉန်းနာရှင်မြတ်တွေပြိဿကဗုဒ္ဓရှင်မြတ်တွေရှိခဲ့လို့ရှင်ဗျာတဲ့တပည့်တော်တို့ရဲ့စေတနာတရားတရားကိုတနာစောင့်ရှောက်ချင်းညတော်အဖြစ်တပည့်တော်တို့စေတနာ၃တန်ထပ်တန်လှူဒန်းတဲ့ဟောဒီတန်ရှင်းတဲ့ဘောဇဉ်ဆွမ်းကိုလာရောက်ပြီးတော့အလှူခံရပါဆိုနောက်ဆုံးရကြတော့မြောက်ရက်ကိုရှစ်ခိုးပြီးတော့ဒိဋ္ဌံပြီးတော့ပန်းခွန်နဲ့ဆုပ်မြက်လေးပန်းခွန်နဲ့ဆု
ပစ္စေကဗုဒ္ဓငါးရာရဲ့အပေါ်မှာပန်းနေတဲ့သွားပြီးတော့တည်နေတော့တာသူတို့ရဲ့တစ္ဆာအာတီလာအာဒါတဘဝတ္တုလူပဲဝတ္တုတန်ရှင်းစင်ကြတဲ့အားတွေကြောင့်အဲ့ဒီပန်းအားပစ္စေကဗုဒ္ဓရှင်မြတ်တွေရဲ့ကောင်းမွန်သွားတည်နေတယ်ပေါ့တည်ပြီးတော့ကြီးဆုံးပစ္စေကဗုဒ္ဓရဲ့ဆင်ကျင်လိုက်တဲ့ခါမှာဩရောဓုဝတိဝိတံရောဓုဝနေပြီးတော့ကရောဓုဝရှင်ပြင်းနဲ့သမုဒ္ဒဝိဇ္ဇာမိပြား လူကံပုဂ္ဂိုလ်ကိုမျောလဲ့နေပါလားလို့ပြီးတော့ပစ္စေကဗုဒ္ဓရှင်မြတ်ခွန်နှစ်ပါးကိုတိုက်တွန်းနေပေါ့ငါရှင်တို့သွားပြီးတော့ချီးမြှောက်လိုက်ကြရှင်ပြင်းနဲ့မိပြားတို့ရဲ့စေတနာအားတွေကတိတ်ပြီးတော့ထက်တန်နေတဲ့ကဲကြွားကြပြီတော့ဆိုပြီးတော့ပစ္စေကဗုဒ္ဓခွန်နှစ်ပါးကိုတွတ်လိုက်တယ်ပေါ့ပစ္စေကဗုဒ္ဓရဟန္တာခွန်နှစ်ပါးကလည်းပဲတပိတ်ပြေးတွေလွယ်ပြီးတော့ကောင်းကင်ကြီးန
ตีละอาลูเวอุตุมะตันมะชินยะเดปิสิอาริโมกะเนตันชินสินเจเดปิสิอาริจองจั่วละเดซุบิโดวันดาวันดาเนเปสิกาโพดาชินเม็ดดิโกแม้นหมอมเป็นปิ่นปิโดซ้นนี่บาริกะกะปิเดคามาละเวตะเยละอามะยะนอกเยเนบาอองพะยาตะเยละอามะยะนอกเยเนบาอองพะยาซุบิโดคนเยติยอกตวาเดดาละเวตะกะระกะมาริจีกงยัวตะกะระมาริตะรีทาโพเนาะ အဲ့တော့ကိုကြည်ညိုတဲ့ပုံကူတွေကိုဆုံးကပ်ရတယ်ဆိုတာအာမရဘူးဆိုတာဒါကောက်ချက်ချလို့ရတယ်ကိုယ့်ရဲ့တဏ္ဍာမှာလည်းပဲဘယ်တန်ဃာကိုပဲကပ်ကပ်ပေါ့တန်ဃာတော်ရှင်မြတ်တွေကိုကပ်ပြီးရင်ကပ်ချင်ဆိုတာဒါမိမိတို့ရဲ့တရားတရားအားတွေတိုးတက်လာတယ်လို့ဒီလိုကောက်ချက်ချလို့ရတယ်တခါကပ်ပြီးရင်မကပ်ချင်တော့ဘူးဆိုလို့ချင်းဒါမိမိတို့ရဲ့တရားတရားကျလာတယ်ပေါ့ခုလည်းပဲမင်းနဲ့မ
Luda, Eddie, Pisica Buddha, Conabare, Jizo, Pisica Buddha, Sabi, Conabalo, Numorana, Dia, Hoja, Dalebe, Shasha, Papa, Pisica Buddha, Shemia, Zuda, Kura, I met the Yaki Jada, Durvao, Nalia, Mahopia, Devil. Dalebe, Dizetto, Maro, Jizo, Pisica Buddha, Gata, Nabo, not a Pisica Buddha, the Eleve, Sendai, Gata, Dibin, and Hoja, Aja, Ponyani, Jambido, Jene, Jigo, you are the Gatamari. A Jizo, Chite, Pisica Buddha, Shemiagani, Bido, Shemiene, Mibia, Mushi, the Pretty, Hoja, the Yatapu, Jambido, Hoja, Biba, Janet, Obari, your Holojin, Naya Donia, Sahoyale, no? Hello, Jizo, Pisica Buddha, Shemiene, Mibia, Lulai, Bisuro, Padia Horo, Adeda, the main, Gara, the main, Jandi, Hadi, Bazene, Danda, the Hodi, Ataya, Nosa, Yanda, the Shetty. Agara the May, Loga Dwin, Luca Bindu, Midinia, Engi Hagu, Arida the May, Wunjin Bayan, the end of Yom Yom, Meet Dolong Abishido, Sambazana, Ukwa Maza, Shingwe Jaom, Yala Dumi, Jimbisigu, Niharati, Milong Wendwin, then when you swing in Bain Banya, you like Nangi. Hello, Ubamali, Nazian, what a meme, that they know, Matia Home, Ubama, Achin, Logama. Say it, goody, as with Luke, the Kati Yama, Milan is so that she did dead and muted your Juario, ain't they Milan and Suja Bazo? Eddie, ain't they Milan be so Lucian? Leonidion meet out million India, the Virginia, the Chima, Engineer Baloyaro, Jambazana, Upper Maza, Shimuja, Yala, do me a Jimbezigo, near a day Milan went in, then when you swing in Bang Bang Yayu like 98. Engineer to do any Milan me to impede an editor, but a madam was seated, shooting with it, Toja, Bangyan, a BMB sweat Toja. Shooting with it, go mythology, Lele Jede, Ozari, Bangyan. Now the Bama,
ဒီတံပိုးရှိတဲ့ပစ္စည်းတွေမရှိတော့ပါဘူးဆိုရင်နောက်ဆုံးတံပိုးမရှိတဲ့ခွက်လေးပါးတွေစသည်ဖြင့်တံပိုးမင်းနေတာတွေကိုလည်းပဲဆွဲထုတ်ကြတယ်တဲ့အဲ့ဒီလိုဆွဲယူလိုက်နိုင်တဲ့ပစ္စည်းဟာအဲ့ဒီအင်ရှင်ရဲ့၃ဆောင်ပို့ရအတွက်ကိုပိုင်ပစ္စည်းဖြစ်သွားတယ်တဲ့မီးလောင်နေတဲ့အထဲမှာပါသွားတဲ့ပစ္စည်းတွေကတော့ကိုပိုင်မဟုတ်တော့ဘူးပြပုံဘဝရောက်သွားတော့ကိုအတုံးဆောင်မ
ကိုယ်နဲ့မဆိုင်တော့ဘူးတဲ့ဒါပိဿကဗုဒ္ဓရှင်မြတ်ကြီးကဒီဥပမာနဲ့ဟောကြားလိုက်တာပါပဲအဲ့တော့မင်းမြဲတဲ့အဲ့ဒီလိုပဲတဲ့ဒေဝမာရီပိတောလောကောဇရာယမရဏေနသာနိယရေဒေဝဒါနေနာဒိဏံဟောတိသူနိယတံမဟာရာဇမင်းမြဲဧဝံပမာစုမူထို့တူသာလျင်လောကောလူရောပြန်မာတတဝဟုပညာလက်လိန်ခန္ဓာအိမ်ကြီးကိုဇရာယမရဏေနသာဇရာမရဏတဘာဝဟုထာဝရခန္တီတစ္ဆေတရံသောမိတိအာရိပိတောနေယောညင်ပါပေခမပြဲအမြဲပင်တောက်လောင်အပ်လေ၏တဲ့မင်းမြဲတဲ့အဲ့ဒီလိုအိမ်ကြီးလောင်နေဆိုတာတခါတည်းရန်ဆယ်နှစ်ကြာမှတခါဖြစ်ချင်မှလည်းဖြစ်တာတဲ့အနှစ်တရာကြာမှလည်းပဲကိုရွာကိုမြို့မှာတခါဖြစ်ချင်မှဖြစ်တာတဲ့ဟောဒီခန္ဓာဆိုတဲ့လူရဲ့နှက်ရဲ့ဂျင်မာရဲ့ယောက်ျားရဲ့မိန်းမရဲ့ဆိုပြီးတော့လှဲ့လေပြီးတော့နာမည်မှဲ့ထားတဲ့ခန္ဓာ၅ပါးဆိုတဲ့အိမ်ကြီးကတော့တဲ့အာရိပိတောနေယောညင်ပါဘေကမပြဲ့အမြဲပင်တောက်လောင်အပ်လေ၏ဟောဒီခန္ဓာအိမ်ကြီးကမှကြောက်เสียကောင်းတာတဲ့မိတွေတစ်စက္ကန့်မလဲလောင်နေတာတဲ့ပါမီတွေလောင်နေရတော့ဆိုတော့ဇရာယမရဏိနာသဇရာမရဏတဘာဝဟုထာဝရခန္တီတစ္ဆေတရံသောမိတိတဲ့ဟောဒီမိဆက်တဘာလောင်နေတာတဲ့ဘာတွေလောင်နေရတော့ဆိုတော့သူသူငါငါဖြစ်လျာဝဲဥစွာကြိုစီဇာတိမိကအပြီးပုံတွေလောင်မြိုက်လေတဲ့ပထမဆုံးဇာတိဆိုတဲ့ပဋိသင်္ဍေနေရတဲ့မိတဲ့အမိဝမ်းထဲမှာတိတ်ပြီးတော့ဒီတုတ်တန်နေနဲ့ပြောလို့ရှိရင်အမိဝမ်းထဲမှာအပေါ်ကအစာတစ်တွေအောက်ကအစာဟောင်းတွေမဲမောင်နေတဲ့အမိဝမ်းထဲမှာဒီ6လလောက်10လလောက်ကြာအောင်မိဝမ်းထဲမှာနေရတဲ့ဒုက္ခဒီမိရလည်းပဲလူရဲလို့တိရစ္ဆာန်ရဲလို့တတ္တဝါရဲလို့ဖြစ်လိုက်အစာဆုံးလောင်ရတာတဲ့လူတွေကဘာလို့မကြောက်တာတုံးဆိုတော့ဒီပဋိသင်္ဍေနေတာမောဟကဖုံးလန်းလိုက်တဲ့အတွက်ဘာမှမသိတော့တကယ်လို့ပြိသင်္ဍေနေရတဲ့ချင်းရတာသိကျင်လို့ရှင်နောက်ဘုရားလူဘုရားဖြစ်ရမှာသိကြောက်သွားမှာပဲခုတော့မောဟဆိုတဲ့အဝိဇ္ဇာကဖုံးတော့ဇာတိမိလောင်ခဲ့တာလည်းမသိဘူးဟောဒီဇာတိမိကအင်းလောင်ခဲ့တာပဲတဲ့သူသူငါငါဖြစ်လျာဝဲဥစွာကြိုစီဇာတိမိကအတိပုံတေလောင်မြိုက်လေ၏မတွေ့တတိဇရာမိဒီအပြီးနောက်မှာကလျက်ပါ၏အဲ့ဒီဇာတိမိလောင်ပြီးတော့ဇရာတဲ့အသက်လေးနည်းနည်းကြည်လာလို့ရှင်မျက်စီတွေမှုံလာတယ်ဆံမင်းတွေဖြူလာတယ်သွားတွေကျိုးလာတယ်ခါးတွေကိုင်းလာတယ်နားတွေလည်းပဲထိုင်းပြီးတော့ဒီစရာမီးရလည်းပဲတမွေ့မွေ့နဲ့ဘဲချင်းလောင်မောင်းကိုမသိဘူးအမြဲတမ်းစက္ကန့်မလဲမိနစ်မလဲနာရီမလဲလောင်နေတာမင်းမြဲတဲ့ကြောက်เสียသိပ်ကောင်းနေတယ်မကွာစေရမရဏဟုတဘဝဖြက်စီးလောင်သည့်မိလီညီညီပြောင်ပြောင်အမြဲလောင်ဤနောက်ဆုံးမရဏမီးဆိုတာသေခြင်းဆိုတဲ့မီးကလောင်လိုက်တော့တဘဝပုံရောတဲ့ချက်ချင်းသေသွားတာပဲအကုန်ပြာဖြစ်သွားတာပဲတဲ့ဒီမရဏမီးရလည်းပဲဇာတိမီးဇရာမီးတွေလောင်းတယ်လို့ပဲအမြဲတမ်းပဲဒီဥပတိပင်ဆိုပြီးတော့အမြဲတမ်းဖြစ်ပြပြီးတော့လောင်းနေကြတာပဲတဲ့ဒါရင်မဲလားဆိုတော့မဟုတ်ဘူးတဲ့ကြံနေတယ်အင်မတန်ဆိုးရတဲ့လောဘမီးဒေါသမီးမောဟမီးတွေကလည်းပဲမနဲ့တင်းလို့အိယာထပြီဆိုရင်မိမိဆံမင်းတွေလှပြင်းပြီဆိုရင်လှကျင်တဲ့လောဘမီးတွေတောက်တော့တာပဲမွေးကလေးကလေးလေးနှုတ်စားလို့ရှိရင်လောဘမီးတွေတောက်တာပဲအဲ့ဒီလောဘမီးကဘယ်ချိန်ငိမ့်လို့ဆိုသေတဲ့ချိန်ထိမငိမ့်ရဘူးပေးတဲ့ချိန်ဒီဘာလို့တည်းညာလို့တည်းနဲ့ဒီလောဘဆိုတဲ့ราคะဆိုတဲ့မီးရလည်းကြောက်เสียကောင်းတယ်တဲ့သူလောင်လို့ရှိရင်မောင်နှမချင်းချင်းစကားမပြောနိုင်မိဘနဲ့သားသမီးအမွေအတွက်စကားမပြောနိုင်အမွေပြက်တွေစွန့်ပြီးတော့နောက်ဆုံးမှမိဘနဲ့သားသမီးအင်မတန်ကြီးမားတဲ့တစ္ဆာမေတ္တာတရားတွေတောင်ပြက်ပြယ်ပြီးတော့ဟောဒီလောဘမီးရဝင်ပြီးတော့နှောက်ရက်လောင်လာပဲတဲ့နောက်ဆုံးဒေါသမီးတွေလည်းတယောက်နဲ့တယောက်မခေါ်နိုင်မပြောနိုင်တက်ကြရိုက်ကြတယ်မောဟမီးတွေလည်းပဲဒီလိုလောဘဒေါသဖြစ်တာကိုလောဘဒေါသဖြစ်မှမသိတာကိုမောဟမီးတွေလောင်နေကြတာတဲ့ဒါရင်မဲလားဆိုတော့မဟုတ်ဘူးတောကဝန်နေချင်းဆိုတဲ့မိဒီယာလည်းပဲတရက်မဟုတ်တရက်လောင်းနေကြတာပဲပရိဒေဝတောကပရိဒေဝဒုက္ခဒေါမနတကိုစင်းရဲ့စိတ်စင်းရဲ့မိဒီမူကျူးရတဲ့မိဒီနောက်ဆုံးမှမေ့မောပြီးတော့တက်သွားတဲ့ဥပါယတာဆိုတဲ့မိဒီဒီမိစတဲ့မိရရှင်မင်းမြဲတဲ့နေ့စဉ်လောင်းနေတာတတ္တဝါတွေကကိုယ့်ရဲ့ခန္ဓာကိုယ်ကိုမီးလောင်နေမှမတိကြလို့ဆိုပြီးတော့ရှင်ပိဿကဗုဒ္ဓကအဲ့ဒီမင်းမှုရှိတဲ့ပရိသတ်ကိုဟောဒီတရားဟောနေတာပါယနေ့ဒီကုန်းရောတက္ကကမတွေလည်းစဉ်းစားကြည့်ကိုယ့်ရဲ့ခန္ဓာကိုယ်ကြီးလောဘဒေါသမောဟမီးတွေယနေ့ကြောင်းလာပြီးတော့ကုသိုလ်ပြုတဲ့ချိန်မှာတော့တရားနာတယ်လောဘမောဒလောဘဒေါသတွေငြိမ့်နေတယ်မီးတွေဖြစ်တာငြိမ့်နေတယ်ပေါ့နောက်ပြီးတော့တန်ဃာတော်ရှင်မြတ်တွေကိုလှူဒန်းနေတဲ့ချိန်ငြိမ့်နေတယ်
ज्वारे बियां जाओ भी सोलोशिन लोबा दो दारी यार हुआ में जाओ दी जाओ आयों ये म्यारो जरो मेरे पुकुरी ले वे दिलो बो अच्छे रागा सुरे मीरी लाऊं लाई देकर देखवार दे यंग गुगु दत दी दे सेंटी जाओ जारे दारिया मीलाऊं नी जारा में म्ये दे ऐरी मिया बेचे नी मालाऊं ना रों सुरो आरी बी डो नी यो नी बाबे का में बे म्ये बें दाउ लाऊं अली नी यो नी आयो ऐ नी बेचे ने बे सारी जरा जारी मरना सुरे मीरी तो हो लाऊं नी रावे दे मनाऊं दे पुआरा ऐ नी रा नाबीरो नाई मला सकम मले नी रही लाऊं नी जारे ऐरो बालो आमले मिलाऊं ना डिडाइन जी निया मलातुरो तानी ना सिमी डराइन पंडा कहीं उस्सो नहीं बन्याऊ ताना कोयो व्योटा गुदु म्योचे नियरे देवा कुबाइन ओजा याजे नाऊ लिंजवा जोगो आतो ये जुलाई आई ऐरी लो मिलाऊं नी रे खना कुबो ऐनी रिया ताना तुरे पिसी रे तीला तुरे पिसी रे तमता भावना विपदना भावना तुरे कुबाइन पिसी रे गुठो युजालो तादिलो होलो ये मिशेपा मिलाऊं नी रे खाना वो इंडिया ने जने कुदूरी जुड़े जुलो कुमा कुदू सीरनारी छेतवारे ती कुदू सीरना कुबाइन पीसी छेतवारा वे ती कुदू सीरना नाउसो नेवान ची जुबे में नेवान में याव के माले वे लुबुआ ने बुआ याव देगा ठेप देने लाल लुचाना ने चना सुमा डाउन वे लुलु जुबे द्वारा वे नबीरो तीला सीरना दिखाना कोई मिलाऊं नहीं रहे चेमा नाबा तीला वो मजो में भी आऊं संशाओ उबोने रे मशे बादीला रे संशाओ दे ती तीला रे को नहीं बनती चूबे में नहीं बन भी आऊं में चेन खाना को जमा ये ने सब बीरो चूबे में को बन भी सीरे रे नासो तमता भावना बोटा नोटे नी भावना बालो से प्याव ताजो विपदना रे बालो जिन खाना कोई ममेरे तबो में बिरो दीपिसी उसारिया ममेरे तबो खाना कोई जे ममेरे तबो ऐरी तो लोबा दोदारी बालो उपचिकमले सुधा दीपिरो नाउसो मा विपदना चुबिरो दी ममेरे खाना कोई गु सोन्यं बिरो इमदमा चंदारे ओनादे ये सिंये बेरी केने नेबंगु जाओ आठो द्वारे खामा विपदना सुरे तैयारी आठो वाले ऐ विपदना भावना रियले कोबाइन पीसी ऐसे डे डे ऐ जो डाना दिला भावना दियो बिरो कोबाइन पीसी डे थो जारे ऐ कोबाइन पीसी डे हा कोट कोट नेबंटी जाजे नाइने नेबंटी चंदा वो साउने पीसी सेप्चे डे डे जाने पीसी डे जुरा डाना दिला भावना मोटे पीसी नाउसो मिमी ए खाना कोई हाले नाउसो ते द्वालो जिन ये वो उनसे बिरो क्या वो उनसे द्वारा बामा दम चावू डे कुचिला वाले जुरे तारे तमिरी याले बे दीपुआ मन लाबिरो चोंडू नाउसो कुदे लोजी कुंग ये जाये लाबिरो मके ते नाय मुरे खना दूई रे ए दे न्यारा चे दे रे कुबाई पिसी इसे मोगू रे दाउवे नादा नादमी सुबिरो कुबाई ने ठे मनी जाने रे पिसी उसा शिंगुरी उले बे मीकंडे डारी रे ठे दें बिरो ना हा ना पिसी लू स्वेले मनी ने रे दुरुआ जन्मियो ना बाने साइने रे तकुआ कोई ले बे पादवा मारे मिलाऊं इन्हें वे दुरुआ जो मियों ने लाई तो हम को आता नहीं जेंदु मनाने जू जाने के रारे पिसी उजारिया तो को खोले बामा वे मिलाऊं ने बामा वे जेमियों ने वे लाई तो हम आवे नाउसो माँ की दुबाई बही ने वे बामा वे कोई तात मिली का चोंडी ने वे कोमा वे रे अरा कोबाई पिसी मो बूरे अरो मिलाऊं ने रे खाना गुइरिया ने कोबाई सिप्चे रे डाना दीला भावना रे वो मिम्ये रे चूजा आठो बालू पिसी का बुरा जीजों चिम्या का हो जा रो मुगे बार ताजा मो जने जीगों योगा जहनोरी कोई नहीं मेरो मीरोरिया ले बे डीडिया वो नाजुबीरो ओ मारू ये खाना एनी जादी जरा ब्यारी मरना तमाम बोले बे जादी जरा मरना लोबा दोदा मोहा दोगा बड़ी दिवा दोगा डोमना दा उबाया दा तुझे डी मीसे डबार नीजे नीजे लाऊनी वाला मारू दिलो लाऊनी रे खाना बोरे खाना कोई मी लाऊनी रंगो अटवे कोबाइन पिदे जकुलो डाना तुझे कोबाइन पिसी डी मारू चूजा ठो यू जामे तीला रे उले बे मजो मबाओं सांसा बिरो तीला जोड़े कुवाई पिसी डी ठो यू जामे विपदना भावना तमरा भावना रे उले बे चूजा आठो बिरो कुवाई पिसी ठो यू जामे तादमी डी पिसी डी जोड़ा कुवाई ऐसे मो तेलो जिन ठाबी के या मावाला लो टुए बिरो मिलाऊं नी रे खाना कोई डी कुवाई पिसी ऐसे डी ठो यू नैन्या बाजी लो तीडिया वो ना बिरो फोनिया तीलो टाइटो मारे ताजमो मिमिरो मिलाऊं निरे खाना ओ एनी देगा ताना दिला बावना सुरे कोबाई पिसी दिगु ठो यू नंजा बाजे ताना दिला बावना सुरे कोबाई पिसी दिगु ठो यू बीरो ऐडी पिसी दे जाऊं ऐडी स्वां आरे जाऊं ओ ना दे ये सिंह भेके या नहीं बंगो कोजी गोंगा यम ऑफ यू नंजा बाजे गोंदरी ဒါပေစီကဗုဒ္ဓအရှင်မြတ်တရားလည်းပဲတရားဟောပြီးတော့ကောင်းကင်နဲ့ပြန်ကြွသွားတယ်ပေါ့ဒါအတိတ်တဆက်တော်ပဲအဲ့တော့ယနေ့တခါတခါမှဒီလည်းပဲဒီလိုပဲခန္ဓာကိုယ်အိမ်ကြီးတွေကနေမီးလောင်နေတဲ့ခန္ဓာအိမ်ကြီးတွေကနေဒါနာတိလဘာဝနာတွေကိုငါတို့အမြဲတမ်းကြိုးစားမယ်
ကျနေလေးပဲကြိုးစားတဲ့အနေနဲ့မျက်စက်ကြောင်တိုက်ကိုလာရောက်ပြကြတယ်လို့အာယုံပြပြီးတော့အဲ့ဒီဒါနသီလဘာဝနာဆိုတဲ့ဆွမ်းအားတွေကြောင့်ခန္ဓာဆင်းရဲချုပ်ရဲ့နိဗ္ဗာန်ကိုမျက်မှောက်ပြပြစေလို့အာယုံပြပြီးတော့ကဲအာလုံးတတ်တော်ဝါတွေကိုအမြဝေကြည်စေချမယ်နော်ကဲအာလုံးလောချီလိုက်စုပြီးမှအခြေစက်ခွက်ကိုင်ပါနော်ကဲအာလုံးလိုက်စု